မင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester City သင်းကပြီးခဲ့တဲ့ရာသီတုန်းက Champions League ဘောလုံးပွဲမှာသူတို့ရှုံးခဲ့တဲ့အပြီးနောက်ထပ် Champions League ဖလားပြိုင်ပွဲကိုဘိုးဆွဲနိုင်ဖို့ Champions League ပြိုင်ပွဲကိုအဓိကပြစ်မှတ်ထားတဲ့အတွက်အားနည်းနေတဲ့တိုက်စစ်ပိုင်းကိုစတင်ပြင်ဆင်နေတယ်။ Man City နဲ့ Tottenham Hotspur ရဲ့တိုက်စစ်မှု Hurricane ကိုစတင်ကန်လန့်ခဲ့ပြီးတော့ပေါင်တန်း100နဲ့ကန်လန့်တယ်လို့သတင်းတွေမှာဖော်ပြထားတယ်။ Manchester City ကစားမတယောက်အလိုက်ပေးပြီးတော့ပေါင်တန်း100နဲ့အပြောင်းရွှေ့မှာယူချင်ယူမယူချင်နေဆိုပြီးတော့တခါတည်းအပြက်ကန်လန့်ထားတယ်ဆိုပြီးတော့ British Media တွေမှာဖော်ပြနေသလို Tottenham ရဲ့ဥက္ကဋ္ဌဖြစ်တဲ့ Daniel Levy ကတော့အဲ့ဒီအပြောင်းရွှေ့ကိုတော့စဉ်းစားနိုင်ပွဲမရှိကြောင်းနဲ့သူတို့ဘက်ကတော့ Spurs ရဲ့တိုက်စစ်မှုကိုဆက်ထိန်ထားဖို့ကြိုးပမ်းသွားမယ်လို့ဆိုထားပါတယ်။ United အနေနဲ့လက်ရှိမှာစာချုပ်တက်တန်းကုန်ဆုံးဖို့ရှိနေတဲ့ကွင်းလယ်ကစားမဖော့ပါကိုတက်တန်းတိုးစာချုပ်ချုပ်ဆိုဖို့လုပ်နေပါတယ်။28နှစ်ရွယ်ရှိတဲ့ဖော့ပါကို Manchester United ကပေါင်104တန်းတန်ကြီးရှိတဲ့စာချုပ်တိချုပ်ဆိုဖို့လုပ်နေတာပါ။ Manchester United ရဲ့အဓိကကွင်းလယ်ကစားမကို The Sun ရဲ့ report အရ United အနေနဲ့တပတ်လောက်ခပေါင်4သိန်းထိပေးပြီးတော့သူ့ကိုစာချုပ်တိချုပ်ဆိုဖို့ကြိုးပမ်းနေကြောင်းနဲ့ဖော့ပါကတော့ပြီးခဲ့တဲ့3-4ပတ်တလကျော်လောက်ကဆိုရင်ဒါ United မှာဆက်နေဖို့တပတ်ပေါင်5သိန်းတောင်းတယ်လို့ report တွေမှာထွက်ပေါ်လာပြီးမြဲ United ကတော့တပတ်ကိုပေါင်4သိန်းနဲ့4နှစ်စာချုပ်နဲ့စာချုပ်တိကန်လန့်ထားပြီးဖြစ်ပါတယ်။ဖော့ပါအနေနဲ့ United ကစာချုပ်တိချုပ်ဆိုဖို့အသင့်ရှိနေတဲ့အချိန်မှာသူ့အနေနဲ့ Real Madrid အသင်းကိုပြောင်းနိုင်ဖို့နီးစပ်နေတယ်လို့လည်းမာကာသတင်းစာကဖော်ပြထားတဲ့ကစားမကိုယ်တိုင်က United ကထွက်ပြီးတော့ဒါသူအရင်ကစားချင်နေတဲ့ Real Madrid ကိုပြောင်းနိုင်ပွဲရှိတယ်ဆို report တွေမှာဖော်ပြနေလို့သူကိုယ်တိုင်ကလည်း Real Madrid အသင်းကိုပြောင်းရွှေ့ကစားချင်တယ်လို့ဆိုထားမှုတာကြောင့်မာကာရဲ့အဆိုအရတော့ဖော့ပါဟာ Real Madrid ကိုပြောင်းဖို့ဆန္ဒရှိနေတယ်လို့ဆိုပါတယ်။ United အနေနဲ့ဖော့ပါရဲ့အပြောင်းရွှေ့အပြင်သူတို့စိတ်ဝင်စားနေတဲ့ Jadon Sancho ကို Manchester United ကပေါင်89တန်းအထိတိုးဖို့လုပ်နေတယ်။စောပိုင်းတော့ကတော့68တန်းမှာတစ်ချိန်နောက်83တန်းနဲ့85တန်းကြားမှာတစ်ချိန်အခု89တန်းအထိတိုးပြီးတော့ Jadon Sancho ကိုကန်လန့်ထားတယ်။ Dortmund ကတော့သူတို့ရဲ့ကစားမကိုယူရို95တန်းပေါင်တန်း80ကျော်အနည်းဆုံးရမှလက်လွတ်ဖွဲ့ရှိသလိုသူ့ပေါ်ပေးမဲ့အပူစုချင်းငွေတွေနဲ့စာချုပ်ချုပ်ဆိုတဲ့အခါပေးမဲ့ structure ပေါ်မူတည်ပြီးတော့ပြောင်းရွှေ့ကြီးကိုညှိနှိုင်းဖို့ရှိတယ်လို့ဆိုထားပါတယ်။ဒါ United ကသူတို့ရဲ့နောက်ခံလူ Axel Tuanzebe နဲ့လူငယ်ကစားမလေး Brandon Williams တို့နှစ်ယောက်ကိုအသင်းကအငှားချဖို့ပြုလုပ်နေပါတယ်။ BBC ရဲ့အဆိုအရManchester United အသင်းရဲ့နီးပြဆိုရှာကိုယ်တိုင်ကအဲ့ဒီကစားမနှစ်ယောက်ဟာလာမယ့်ရာသီမှာကစားဖို့အခွင့်အရေးနေတာကြောင့်အသင်းဘက်ကအငှားချဖို့ဆုံးဖြတ်ခဲ့တဲ့အတွက်ကြောင့်ဒီကစားမနှစ်ယောက်ဟာလာမယ့်ရာသီမှာ United ကနေထွက်ခွာပြီးအငှားထွက်ကစားရဖို့ရှိတာပါ။တခါ Paris Saint-Germain အသင်းကလည်း Real Madrid ကထွက်ခွာလာပြီးဖြစ်တဲ့နောက်ခံလူ Sergio Ramos ကိုခေါ်ယူဖို့ကနီးစပ်လာပါတယ်။ဒါ35နှစ်အရွယ်ရှိတဲ့ Spain နောက်ခံလူကို PSG က3နှစ်စာချုပ်နဲ့ကန်လန့်ထားလို့တစ်နှစ်လုံးခယူရို15တန်းထိပေးထားတယ်လို့ဆိုထားတယ်။ Real Madrid မှာရရှိနေတဲ့လောက်ခလာစာထက်ယူရို3တန်းပိုရမှာဖြစ်ပြီးတော့ Sergio Ramos နဲ့ PSG ကိုလက်ခံဖို့နီးစပ်နေတယ်လို့လည်း report တွေမှာဖော်ပြထားပါတယ်။ချိန်ထဲမှာပဲ PSG ဟာ Ramos အပြင် Real Madrid ရဲ့အဓိကနောက်ခံလူဖြစ်တဲ့ Rafael Varane ကိုလည်းဆွေးနွေးနေစေဖြစ်တယ်။ Varane ကိုယ်တိုင်ကလည်းအသင်းကထွက်ခွာခြင်းနဲ့ Ramos မရှိတော့တဲ့အချိန်သူ့အနေနဲ့ Real Madrid ကကန်လန့်ထားတဲ့စာချုပ်တက်တန်း2ချိန်လုံးကိုညှင်းဆန်ပေးချလိုက်တာကြောင့် Sergio Ramos နဲ့အတူ Rafael Varane တယောက်လည်း Real Madrid ကထွက်ခွာပြီးတော့ Paris Saint-Germain ကိုရောက်လာနိုင်ပွဲရှိပါတယ်။တခါ Chelsea အသင်းရဲ့အဓိကကွင်းလယ်ကစားမ N'Golo Kante ကိုကလပ်အသင်းကတက်တန်းတိုးဖို့လုပ်နေပါတယ်။ Chelsea မှာစာချုပ်တက်တန်း2နှစ်ကျန်သေးပေမဲ့အသက်30ရွယ်ရှိတဲ့ Kante ကိုအသင်းကစာချုပ်တိချုပ်ဆိုဖို့ဆွေးနွေးနေကြောင်းကို Fabrizio Romano ကအတည်ပြုထားတယ်။ Chelsea ဘက်ကပြီးခဲ့တဲ့ရာသီတုန်းက Kante ကိုခေါ်ဖို့ကန်လန့်ခဲ့တဲ့ကန်လန့်မှု2ကြိမ်တိတိရှိကြောင်းနဲ့အဲ့ဒါဒီအားလုံးကိုသူတို့ဘက်ကပယ်ချခဲ့တယ်လို့ဆိုခဲ့ပြီးတော့2နှစ်စာချုပ်ကျန်သေးတဲ့သူကိုတက်တန်းထပ်တိုးပြီးတော့တပတ်လောက်ခပေါင်2သိန်းထိတိုးပေးသွားမယ်လို့ဆိုထားပါတယ်။ဒီကအင်္ဂလန်နဲ့ပွဲမှာအကောင်းဆုံးခြေစွမ်းပြပြီးတော့ Man of the Match ရခဲ့တဲ့ Chelsea ရဲ့လူငယ်ကစားမလေး Gilmour က COVID positive ဖြစ်လို့သူဟာ Scotland ရဲ့နောက်ဆုံးပွဲစဉ်တွေကိုလွဲချော်တော့မယ် Gilmour အနေနဲ့တကယ်ကိုအရေးပါတဲ့ကစားမတစ်ယောက်ဖြစ်လို့အင်္ဂလန်နဲ့ပွဲမှာခြေစွမ်းပြခဲ့သူပါ။ဒါပေမဲ့လက်ရှိမှာတော့ positive ရလက်ထွက်ခဲ့တဲ့အတွက်ကြောင့် Gilmour ဟာ Scotland ရဲ့နောက်ဆုံးပွဲစဉ်ကိုလွဲချော်မှာဖြစ်ပြီးတော့
သူ့အနေနဲ့ isolate 10ရက်လောက်ရမှာလည်းဖြစ်တယ်။ဒီခါ Chelsea ရဲ့နီးပြ Thomas Tuchel ကတော့လာမယ့်ရာသီမှာညာတောင်ပန်းအတွက် Wolverhampton ရဲ့တောင်မကစားမ Adama Traore ကိုလိုချင်တဲ့သူ့ရဲ့ needs နဲ့သူ့ရဲ့ plan ထဲမှာ Traore ဟာအံဝင်နိုင်ပွဲရှိတယ်လို့ Thomas Tuchel ကယုံကြည်ထားတာကြောင့် Adama Traore ဟာလာမယ့်ရာသီမှာတော့ Tuchel ရဲ့အသင်းမှာပါဝင်ကစားရပွဲရှိတယ်လို့ဆိုပါတယ်။ဒီခါ Lazio အသင်းကလည်းသူတို့ရဲ့ Argentina ကစားသမား Joaquin Correa ကို Arsenal ကခေါ်ယူကမ်းလှမ်းနေတဲ့ဆိုတဲ့သတင်းတွေကိုတော့ညှင်းဆန်ထားတယ်။ဒါ La Gazzetta dello Sport ရဲ့အဆိုအရ Arsenal က25နှစ်ရှိတဲ့သူတို့ရဲ့ကွင်းလက်ကစားမ Lucas Torreira နဲ့အလိုက်ပေးပြီးတော့ Argentina တိုက်စစ်မှုကိုကမ်းလှမ်းတယ်လို့ဆိုထားပေမဲ့ Lazio ကတော့ညှင်းဆန်ထားတယ်။ဒါပေမဲ့ Arsenal အသင်းကအဲ့ဒီကစားမကိုခေါ်ယူဖို့ကြိုးပမ်းနေမှုကတော့မှန်ကန်တယ်ဆိုပြီးတော့ British media တွေမှာဖော်ပြထားပါတယ်။ Newcastle ကလည်းပြီးခဲ့တဲ့ရာသီတုန်းကခြေစွမ်းပြပြီးအငှားလာကစားတဲ့ကွင်းလက်ကစားမ Joe Willock ကိုခေါ်ချင်တဲ့22နှစ်အရွယ်ရှိတဲ့အင်္ဂလန်လူငယ်ကစားမကို Newcastle အသင်းကကစားသမားတယောက်အလိုက်ပေးပြီးတော့ပြောင်းရွှေ့ခြင်းနဲ့ပါကန်လန်ဖို့ကြိုးပမ်းနေတဲ့မြောက်လန်ဒန်ကလပ်ကတော့သူတို့ရဲ့လူငယ်ကစားမလေးအတွက်ပေါင်တန်း30ဈေးသက်မှတ်ထားတယ်လို့ဆိုပါတယ်။ Arsenal အနေနဲ့ဒီနေ့ရာသီတွင်းမှာအားနည်းနေတဲ့ကွင်းလယ်ပိုင်းကိုဖြည့်တင်းဖို့အတွက်လီယွန်ရဲ့ကွင်းလယ်ကစားမ Hudson Awar ကိုစောင့်ကြည့်နေစေဖြစ်တယ်။ Awar ကပြီးခဲ့တဲ့ရာသီတည်းက Arsenal ကိုပြောင်းဖို့လုပ်ခဲ့တဲ့ပေါင်တန်း40ကျော်ကန်လန်ခဲ့ပေမဲ့ဒါလီယွန်ကတန်း90ရမှရောင်းချမယ်ဆိုခဲ့တာကြောင့်အပြောင်းရွှေ့ပြတ်ခဲ့တာပါ။ Arsenal အသင်းကတော့လက်ရှိမှာ Hudson Awar ကိုရဖို့ကြိုးပမ်းနေမှုမှာပေါင်တန်း30နဲ့ရလောက်ပွဲရှိတယ်။ Arsenal အနေနဲ့ခေါ်ယူဖို့ကြိုးပမ်းနေတဲ့ကစားသမားကAndre Silva ဖြစ်သူတစ်ဖက်က Andre Silva ကိုဘာစီလိုနာနဲ့ဥရောပထိပ်တန်းကလပ်တွေကလည်းလိုက်နေတဲ့ Frankfurt အသင်းကသူတို့ရဲ့ကစားသမားကိုရောင်းချဖို့အစီအစဉ်မရှိလို့ Manchester United ကတောင်မှခေါ်ယူမယ်လို့သတင်းတွေထွက်ခဲ့ပေမဲ့ Frankfurt ကတော့ပေါ်တူဂီတိုက်စစ်မှုကိုဆက်ထိန်းထားမယ်လို့ဆိုပါတယ်။ Frankfurt အနေနဲ့လက်ရှိမှာပေါ်တူဂီတိုက်စစ်မှုကိုထိန်းသိမ်းနေပေမဲ့တစ်ဖက်ကလည်းတူရကီလေဝေးစင်ကစားသမား Cengiz Under ကိုခေါ်ချင်တယ်။ Leicester City ကိုအငှားလာကစားတဲ့ Roma ရဲ့ကွင်းလက်ကစားသမားကို Frankfurt ကခေါ်ချင်နေလို့လက်ရှိမှာတော့ Roma ကလည်း Leicester ကိုအငှားထက်ချဖို့ထက်ဒီကစားသမားကိုအပိသက်ရောင်းချဖို့နဲ့ပေါင်10တန်းလောက်ထိရရှိရင်ကရောင်းထုတ်ပွဲရှိတယ်လို့ဆိုထားပါတယ်။ဘာစီလိုနာအနေနဲ့လက်ရှိမှာသူတို့ဘက်ကဂျာမနီတင်းရဲ့နောက်ခံလူ Robin Gosens ကိုလိုချင်တဲ့အတ္တလန်တာရဲ့နောက်ခံလူကဒီနေ့ယူရိုပြိုင်ပွဲမှာခြေစွမ်းပြကစားနေသူပါ26နှစ်အရွယ်ရှိတဲ့သူကိုဘာစီလိုနာအသင်းကလာမယ့်ရာသီမှာအပိသက်ခေါ်နိုင်မဲ့အခွင့်အရေးမျိုးနောက်အတ္တလန်တာကလည်းသူ့ကိုသက်တမ်းတိုးနိုင်ဖို့ခက်ခဲနေတဲ့အချိန်ဘာစီလိုနာအသင်းကတော့သူတို့ရဲ့ဘယ်နောက်ခံလူကစားမဂျူနီယာဖီပိုဒါမှမဟုတ်နောက်ခံလူတူဦးနဲ့အလိုက်ပေးကန်လန်သွားပွဲရှိတယ်လို့ဆိုထားတယ်လီဗာပူးတင်းကတော့လာမယ့်ရာသီမှာကစားမသစ်တွေကိုခေါ်ယူဖို့ကြိုးပမ်းနေတဲ့အချိန်တစ်ဖက်မှာလည်းအန်ဖီကွင်းကိုထပ်ပြီးတော့ချဲ့နေတယ်လီဗာပူးနေနဲ့အန်ဖီကွင်းဟာပြည်သက်9000ကျော်6000နီးပါးရှိတယ်ဒါပေမဲ့လက်ရှိမှာနောက်ထပ်ထိုင်ကုန်ခုံရေး9000ထပ်တိုးမှာဖြစ်လို့ပရီးမီးယားလိမှာတတိယအကြီးဆုံးကွင်းဖြစ်သွားမှာပါလီဗာပူးကအဲ့ဒီစီမံကိန်းကိုလီဗာပူးမြို့ကောင်ဆယ်ကိုတင်ခဲ့တဲ့အခါမှာပေါင်တန်း60ကုန်ကြခံမဲ့ကွင်းတရဲ့6000တိုးမဲ့စီမံကိန်းဟာအတီးပြုတ်သွားပြီဖြစ်လို့လီဗာပူးရဲ့အန်ဖီကွင်းဟာပြည်သက်6100ထိစောင့်ဝင်မှာပါဒါဆိုရင်တော့လီဗာပူးကပရီးမီးယားလိမှာမန်ချက်စတာယူနိုက်တက်နဲ့ Tottenham Hotspur ရဲ့ကွင်းပြီးလို့ရှိရင် Emirates West Ham က London Etihad ကွင်းစားတဲ့ကွင်းတွေထက်ပိုကြီးပြီးတတိယအကြီးဆုံးပရီးမီးယားလိကွင်းဖြစ်လာတော့မှလည်းဖြစ်ပါတယ်။တခါ Aston Villa ရဲ့ကွင်းလက်ကစားမ John McGinn ကိုတော့လီဗာပူးကစိတ်ဝင်စားလျက်ရှိနေတယ်။ John McGinn ဟာ Scotland နဲ့ယူရိုမှာခြေစွမ်းပြနေသလိုပြီးခဲ့တဲ့ရာသီတုန်းကလည်း Villa မှာအကောင်းဆုံးစွမ်းဆောင်ခဲ့သူပါ။ဒါလီဗာပူးဘက်က John McGinn ရဲ့ခြေစွမ်းကိုစောင့်ကြည့်လျက်ရှိပြီးတော့လီဗာပူးနေနဲ့ John McGinn ကိုရရှိဖို့အတွက်သူတို့ဘက်ကကစားမတယောက်ကိုရောင်းထုတ်ဖို့စဉ်းစားထားပေမဲ့လည်း John McGinn ဟာသူတို့ရဲ့အဓိကပြစ်မှတ်ထဲကတယောက်ဖြစ်တယ်လို့ဆိုထားပါတယ်။ Manchester City နေနဲ့စောပိုင်းက Hurricane ကိုခေါ်ယူဖို့ကန်လန်ထားတယ်တစ်ဖက်မှာလည်းဘယ်နောက်ခံလူနေရာအတွက်သူတို့ဘက်ကစောင့်ကြည့်နေစေဖြစ်တယ်မန်စီးတီးကအစောပိုင်းကလူကက်စတီနီကိုအေဗာတန်ကနေခေါ်ယူဖို့စဉ်းစားထားသလိုတစ်ဖက်မှာလည်းဘယ်နောက်ခံလူတယောက်ကိုရောင်းချဖို့အတွက်အစီအစဉ်နေတယ်လက်ရှိမှာတော့မန်စီးတီးကဘင်ဂျမင်မန်ဒီကိုရောင်းထုတ်ပြီးတော့နောက်ခံလူတယောက်နဲ့အစားထိုးဖို့စီစဉ်ထားသလိုမန်ချက်စတာစီးတီးနေနဲ့လည်းဘယ်နောက်ခံလူဟာလာမယ့်ရာသီမှာသူတို့ရဲ့နောက်ထပ်ပြစ်မှတ်တစ်ခုဖြစ်တယ်လို့ဆိုထားပါတယ်အေစီမီလန်အသင်းရဲ့ကွင်းလက်ကစားမချာနာလိုလူကတော့ပရီးမီးယားလိကလပ်တွေစိတ်ဝင်စားနေပေမဲ့လေနောက်ဆုံးမှာတော့မီလန်မှာပဲဆက်ရှိပြီးတော့မြို့ကန်ပြိုင်ဘက်အင်တာကိုပြောင်းရွှေ့သွားခဲ့ပြီဖြစ်ပါတယ်29နှစ်အရွယ်ရှိတဲ့ချာနာလိုလူကရာ
တီကုန်မှာစာချုပ်တက်တန်းကုန်ဆုံးပြီဖြစ်လို့အင်တာမီလန်အသင်းကို2024ထိရှိတဲ့3နှစ်စာချုပ်နဲ့အလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့သွားတာလည်းဖြစ်ပါတယ်။ဒါကအေဗာတန်အသင်းကတော့လက်ရှိမှာတိုက်စစ်မှုရီချာလဆန်ကိုပရီးမီးယားလိအစပိုင်းပွဲစဉ်တွေမှာဆုံးရှုံးရပွဲရှိတယ်။အဓိကဘရာဇီးအသင်းကရီချာလဆန်ကို2020တိုကျိုအိုလံပစ်မှာအသုံးပြုချင်တာကြောင့်အေဗာတန်ကိုတောင်းဆိုမှုပြုလုပ်ထားတယ်။ရီချာလဆန်ကိုယ်တိုင်ကလည်းအိုလံပစ်ပြိုင်ပွဲကစားခြင်းတဲ့အတွက်ကြောင့်အေဗာတန်အသင်းကိုခွင့်ပြုချက်ရဖို့တောင်းဆိုထားတာကြောင့်တကယ်လို့အေဗာတန်ကသာခွင့်ပြုရင်ဖြင့်သူဟာအိုလံပစ်ပြိုင်ပွဲကြောင့်ပရီးမီးယားလိရဲ့အဖွင့်ပွဲစဉ်နှစ်ပွဲကိုလွဲချော်မှာဖြစ်တယ်။ဒါကထော်တနမ်ကလည်းနီးပြသစ်ရှာပုံတော်ဖွင့်နေတဲ့အချိန်လက်ရှိမှာတော့ ISK နီးပြ Eric Ten Hag ကိုခေါ်ကြည့်နေစေဖြစ်တယ်။ Eric Ten Hag ဟာလက်ရှိမှာ IS နဲ့တက်တန်းတိုးစာချုပ်ချုပ်ဆိုထားပေမဲ့လည်း Spurs ရဲ့ radar ထဲမှာရှိနေကြောင်းနဲ့ Spurs တင်ကတော့မရအောင်ခေါ်ဖို့သူတို့အနေနဲ့နီးပြသစ်ကိုမချမီချိန်တွင်းမှာခန့်အပ်နိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုထားပါတယ်။ Hurricane ရဲ့အပြောင်းရွှေ့ကသူတို့အသင်းပေါ်ကိုများစွာရိုက်ခတ်နေပေမဲ့လည်းဒီနေ့ရာသီအပြောင်းရွှေ့ဈေးကွက်အတွင်းမှာသူတို့အသင်းကအသင်းရဲ့ကစားသမားတွေကိုဆက်ထိန်းထားနိုင်ဖို့ယုံကြည်နေတယ်လို့ဆိုထားတယ်။အားကစားတရိုက်တာအသစ်တယောက်နဲ့အတူကစားသမားအသစ်တွေကိုသူတို့ခေါ်ယူဖို့ပြင်ဆင်ထားပေမဲ့အဓိကHurricane ရဲ့ဆုံးအပါဝင်ထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေကိုအသင်းမှာဆက်ထားနိုင်ဖို့ကလပ်သင်းဘက်ကယုံကြည်မှုအပြည့်ရှိနေကြောင်းDaniel Levy ကဆိုခဲ့တာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။ရေးတော်ပုံအောင်ရမည်။